user review ကနေပြီးတော့ပြန်လဲကြိုးစားလိုက်ပါတယ်အဲကျွန်တော်ဒီနေ့မှာတော့ကျွန်တော်တို့လူအမေးများတဲ့တော်တော်များစိတ်ထဲမှာဖြစ်နေတဲ့ခံစားချက်တစ်ခုကိုကျွန်တော်ကသိရှိသွားပြီးတော့အော်အဲ့ဗီဒီယိုလေးမစခင်အဲကျွန်တော်ဒီဗီဒီယိုမှာပြောမဲ့စကားတွေဒီဘသူ့ဟိုမှာထိခိုက်လို့တဲ့ရည်ရွယ်ချက်မရှိပါဘူးဘယ်ဖုန်းဆိုင်ဘယ်ဖုန်းကုမ္ပဏီမှာထိခိုက်ဆိုတဲ့ရည်ရွယ်ချက်လည်းမရှိပါဘူးဒီဗီဒီယိုမှာစွန်းစားလည်းမမြူထားပါဘူးအကြောင်းမလို့ကျွန်တော်ပုံမှန်လင်းလင်းနဲ့ဒီဖုန်းတွေကို recommend ပေးတာဖြစ်ပါတယ်အကြောင်းမလို့အကုန်လုံးလည်းနားလည်ကြမယ်လို့ပြောလင်းပါတယ် Okay ဆိုတော့ဗီဒီယိုလေးစလိုက်မယ်ဒီနေ့ဗီဒီယိုမှာကျွန်တော်ပြောပြသွားမယ်ဆိုတော့အာလူတွေအမေးများတယ်မျိုးပေါ့နော်ကျွန်တော်ဈေးတွေကိုတစ်ခုချင်းစီကျွန်တော်ထားသွားပြီးတော့ပြောပြပေးသွားပါမယ်အဥမာဒီတသိန်းနဲ့နှစ်သိန်းကြားထဲမှာဆိုလို့ရှိရင်ဘယ်ဖုန်းဝင်ရမလဲနှစ်သိန်းနဲ့သုံးသိန်းကြားထဲမှာဆိုလို့ရှိရင်ဘယ်ဖုန်းဝင်ရမလဲကျွန်တော်အဲ့ဒီဥစ္စာလေးတွေကိုကျွန်တော်ဒီနေ့မှာပြောပြပေးသွားမှာဖြစ်ပါတယ်ဒီတသိန်းနဲ့နှစ်သိန်းကြားမှာတော့ကျွန်တော်တိတ်ပြီးတော့အားပေးခြင်းတဲ့ဖုန်းကတိတ်မရှိဘူးဗျအခုချိန်မှာတော့ဒီ Redmi 8 Pro ပါတော့ရှိမှာပေါ့နော်ဒါမှလည်း Redmi 8 Pro ပါလို့လည်းကျွန်တော်တိတ်အားမပေးတော့ဒါမှလည်းတစ်ခုရှိတာကRedmi Note 7ပေါ့နော်ဒီ Redmi ဆိုပြီးဖြစ်လာတဲ့ဖုန်းထဲမှာမှတော်တော်လေးကိုလှုပ်ခတ်ဖြစ်သွားတဲ့ဖုန်းက Redmi Note 7မှာ Redmi Note 7ရဲ့ Note 7 Pro ရဲ့ Note 7ဆိုလို့ရှိရင်လဲ Snapdragon 660နဲ့Note 7 Pro ဆိုလို့ရှိရင်လဲ Snapdragon 675ထင်တယ်အဲ့လောက်နဲ့ဆိုတော့တော်တော်လေးကိုမိုက်တယ်အကြောင်းတော့အခုဒီ second market ထဲမှာအလုံးတန်လေးရမယ်ဆိုလို့ရှိရင်တော့ကျွန်တော် recommend ပေးချင်တာကအစ်စ်သွားမွေပါနဲ့အစ်စ်မွေပဲနဲ့တသိန်းနဲ့နှစ်သိန်းကြားထဲမှာuse အလုံးတန်လေးကိုရှာဝယ်ပါကျွန်တော် recommend ပေးချင်တာကတော့အခုချိန်မှာ Redmi Note 7ရဲ့ Note 7 Pro ရဲ့ကိုကျွန်တော်တသိန်းနဲ့နှစ်သိန်းကြားထဲမှာ recommend ပေးချင်ပါတယ်အဲ့ဒါကတော့ပထမအဦးဆုံးကျွန်တော်ရဲ့ first choice ပါကျွန်တော် second choice ကကြတော့နှစ်သိန်းနဲ့သုံးသိန်းကြားထဲမှာဘာဝယ်ရမလဲဆိုလို့ရှိရင်တော့အခုချိန်မှာပြေးပြကြဖုန်းနှလုံးမရှိပါတယ်အဲ့ဒါဘာလဲဆိုတော့အခုချိန်မှာဈေးလည်းကျသွားပြီတော်တော်လေးကိုလည်းဟော့သွားတဲ့ G90T ကိုသုံးထားတဲ့ Redmi Note 8 Pro ပေါ့နော် Redmi Note 8 Pro ကအခုချိန်မှာသွားဝယ်လို့ရှိရင်ကျွန်တော်ဟိုတနေ့ကဖတ်လိုက်တာတော့2,000 something အဲ့လောက်ပဲရှိမှထင်တယ်ပြီးတော့ဒီနောက်ထပ်တဲ့ Redmi Note 9S ပေါ့နော် Redmi Note 9S ဆိုလို့ရှိရင်လည်းသူက Snapdragon 720နဲ့ဝါကတော့ဖြစ်နေပေါ့နော် 720 ပိုကောင်းတာလား G90D ကပိုကောင်းတာလားဒီကြားထဲမှာ 730G ကပိုကောင်းတာလား 730 လားအဲ့ဒီဥစ္စာတွေကရှိနေသေးတဲ့အတွက်ကျွန်တော်အခုချိန်မှာပြောချင်တာကတော့ဒီနှစ်သိန်းနဲ့သုံးသိန်းကြားထဲမှာရွေးစရာအနေလုံးပဲရှိပါတယ် Redmi Note 8 Pro ရဲ့ Redmi Note 9S ရဲ့ပါ Okay ဆိုတော့ဒါကတော့ကျွန်တော်ရဲ့ second choice ပါ third choice လာပါမယ် third choice မှာဆိုလို့ရှိရင်တော့ဈေးက3သိန်းနဲ့4သိန်းကြားထဲမှာ3သိန်းနဲ့4သိန်းကြားထဲမှာဘာ recommend ပေးခြင်းလဲဆိုလို့ရှိရင်တော့ကျွန်တော်အခုချိန်မှာတွေ့ထားတဲ့ဖုန်းကနှလုံးပဲရှိပါတယ်။တစ်လုံးကတော့ Redmi ရဲ့ K30 နဲ့နောက်တစ်လုံးကတော့ Realme ကဟိုတစ်လုံးကကြီးညာသွားတဲ့ Realme 6ပေါ့နော်။ Realme 6ကိုမှသူကကျွန်တော်ကြည့်လိုက်ရတော့ဆိုရင်4128လောက်မသိဘူး464လား something အဲ့ကောင်လေးဆိုလို့ရှိရင်ဈေးက3သိန်းsomething တခုခုပဲရှိမှာပေါ့နော်3,290လာမသိအဲ့လောက်လေးပြီးတော့ဒီသူ့ရဲ့ဒီအထက် version ဆိုလို့ရှိရင် 8128 ရှိမယ် 8128 ဆိုလို့ရှိရင်တော့3,600လောက်ကြောက်အောင်မတင်လဲအဲ့မှာကျွန်တော်ရဲ့ဒီကျွန်တော် personal preference အရာဘာယူမလဲဆိုလို့ရှိရင်တော့ကျွန်တော်အနေနဲ့ယူမှာပါဒီဈေးများွားတာတွေမှာကနည်းနည်းလေးဟွာတာကဲဖြစ်သွားတာမသိတာပဲမယ်ဈေးနည်းတဲ့အမောင့်မှာကျတော့1,000-2,000ကလည်းတော်တော်လေးကိုစကားပြောပါတယ်အဲ့တော့ကျွန်တော်ဒါဆိုလို့ရှိရင်တော့ Realme 6ကိုရွေးပြခိုင်းတော့မှကျွန်တော် RAM 4កောင်ပဲရွေးมาပါဒါကတော့ကျွန်တော်ရဲ့ဒီ3သိန်းနဲ့4သိန်းကြားထဲမှာကျွန်တော်ရွေးချင်တဲ့ဖုန်းကတော့ကျွန်တော် recommend လုပ်ချင်တဲ့ဖုန်းကနှလုံးပဲရှိပါတယ်ကျွန်တော်ဥမ်းပြောပါသလို Redmi K30 ရဲ့ဒီ Realme ရဲ့ 6 ရဲ့ပေါ့နော် Okay ဒါကတော့ third choice ပါကျွန်တော် fourth choice ကိုလာမယ်ဆိုလို့ရှိရင်4သိန်းနဲ့5သိန်းကြား4သိန်းနဲ့5သိန်းကြားဆိုလို့ရှိရင်ဘယ်ဖုန်းနေရှိမလဲလို့ကျွန်တော်မေးလို့ရှိရင်အခုချိန်မှာတော့မျိုးထွေးပြေးပြစရာရှိတဲ့ဖုန်းကတစ်လုံးပဲရှိပါတယ်အဲ့တော့ Realme 6 Pro ပါကျွန်တော်တို့ 90Hz display ရမယ်ဗျာ 90Hz ဆိုတော့ဟာကမတုံးဘူးသေးလို့ရှိရင်တော့ဟာဒါကဘာကြီးလဲဆိုတော့သဘောပေါ့နော်တုံးပြီးွားလို့ရှိရင်တော့အောက်ကိုပြန်မစင်းညွန်တော့လောက်ဟိုဒီ 90Hz မှာပဲနေချင်တာပေါ့နော်ဒါက 90Hz ပဲရှိသေးတယ်နော် 90Hz ပဲရှိသေးတယ် 120Hz တို့ 144Hz တို့ဆိုလို့ရှိရင်ပိုတော့မှဟိုတုံးလို့အဆင်ပြေအောင်ပဲပေါ့နော် Okay ဆိုတော့ဒါကတော့ကျွန်တော်၄သိန်းနဲ့၅သိန်းကြားထဲမှာပြရခြင်းတဲ့ဖုန်းကအဲ့တလုံးပဲရှိပါတယ်ကျွန်တော် trade draw မရှိဘူးပေါ့နော်ဆိုတော့ okay နောက်ထပ်ဒီပိုင်းနောက်ထပ်ဒီပိုင်းမှာဆိုလို့ရှိရင်5သိန်းနဲ့6သိန်းကြားထဲမှာဘယ်ဟာသုံးရမလဲဘယ်ဟာဝယ်ရမလဲလို့ recommend ပေးခိုင်းလို့ရှိရင်တော့ကျွန်တော်ပေးခြင်းတဲ့ဖုန်းကတစ်လုံးပဲရှိပါတယ်တခြားကမစင်းတာပါလေနာမည်ကြီးပါ
MI CC9 Pro ပါ F1 လုံးမဲ့ရှိပါတယ် Curved Display ရမယ် Premium Quality Display ရမယ်သူ့ Display က AMOLED ကိုမှတော်တော်လေးကိုကောင်းတဲ့ AMOLED Display ပေါ့နော်အဲ့ကောင်ရမယ်ဒါပေမဲ့ 90Hz တော့မပါဘူးပေါ့နော်ပြီးတော့ Battery 5000ကျော်ကြီးနဲ့အဆင်ပြေသုံးလို့ရမယ်ပြီးတော့ကင်မရာဆိုလို့ရှိရင်လည်း DxO Mark မှာတွေ့ကြည့်လိုက်ပါအပေါ်နားမှာပဲပြေးနေတာပေါ့နော်ဒါပေမဲ့သူအခုနောက်ပိုင်းထွက်တဲ့ဖုန်းတွေနဲ့ကြောနည်းနည်းနည်းတော့အောက်ဆင်းသွားတာပေါ့ဒါပေမဲ့လည်းတော်တော်လေးကိုမိုက်သေးရပေါ့ performance ရမယ်အကောင်ကတော့ CC9 Pro ပါ Global တွေ့ချင်းလို့ရှိရင်လည်းချက်ချင်းချင်းလို့ရပါတယ်တပတ်လောက်တော့ဆောင်းရပါတယ်အဲကြလို့ရှိရင် Mi Note 10ဖြစ်သွားပါမယ် Mi Note 10ဖြစ်သွားမယ် Okay ဆိုတော့ဒီ5သိန်းနဲ့6သိန်းကြားထဲမှာအကောင်ရှိမှာပေါ့နော်ပြီးတော့6သိန်းနဲ့9သိန်းကြားထဲမှာဘယ်ဖုန်းလာမလဲဆိုလို့ရှိရင်တော့အဲ့မှာနည်းနည်းစကားပြောပါပြီ6သိန်းနဲ့9သိန်းကြားထဲမှာ32တခြားဖုန်းမရှိပါဘူးအဲ second market ထဲမှာတော့ကျွန်တော်တို့ OnePlus 7 Pro တို့ပြီးလို့ရှိရင် OnePlus 7T တို့သူတို့တော့ဝယ်လို့ရတဲ့အနေအထားရှိတယ်အဲ့ price range မှာတုံးညင်တယ်ဆိုလို့ရှိရင်ကိုကဒီ second ကိုလည်းတိတ်ပြီးတော့ဂယုမဆိုင်ဘူးအလုံးတက်ရင်ရတယ်အဆင်ပြေတယ်ဆိုလို့ရှိရင်တော့ကျွန်တော် recommend ပေးချင်တော့ edge price မှာဆိုလို့ရှိရင်တော့အဲ့ဒါကိုပဲပြေးပြေးပါအဲ့ဒါမှမဟုတ်ဘူးကိုက iOS လေးကိုင်နေတယ်ဆိုလို့ရှိရင်ကြတော့အဲ့ချိန်အဲ့နေရာမှာ iPhone ရဲ့နာမည်ကြီးစပြီးတော့ home button တွေကနေပြီးတော့ပျောက်ွယ်သွားပြီးတော့ Face ID ဖြစ်သွားတဲ့ Apple ရဲ့ iPhone 10ပေါ့နော်သူရှိပါမယ်ဒါကျွန်တော်ပြထားပါတယ်သူရှိမယ်အဲ့ဒီ iPhone 10ရှိမယ် iPhone 10ရဲ့ပြီးတော့အခုနောက်ထွက်လာတဲ့မင်းသားကျော် iPhone SE 2020ရှိမယ်အဲ့ဒါတွေကတော့ Apple မှာရွေးချယ်စရာတွေပေါ့နော်okay ဒါကတော့ကျွန်တော်ရဲ့6သိန်းနဲ့9သိန်းကြားရဲ့ price range ပေါ့เนาะအဲဒါမဲ့ကျွန်တော်သိလောက်တော့ iPhone SE 2020က9သိန်းကျော်မယ်ထင်တာက9သိန်းကျော်ရင်တော့ဒါအထက်ထဲဝင်သွားမှာပေါ့เนาะအဲ့ဒီနောက်ပိုင်းဖုန်းတွေကတော့တကယ် super duper flagship တွေစပါပြီကျွန်တော် OnePlus 8တွေရှိမယ် OnePlus 8 Pro တွေရှိမယ်ပြီးလို့ရှိရင် Huawei တွေကကြိုက်တယ်ဆိုလို့ရှိရင် Huawei ရှိမယ်အဲ Huawei တွေကနောက်ထွက်တဲ့ကောင်တွေရှိမယ်ဒီအဲ့အထက်ပိုင်းစီးတုံးတော့မယ်ဆိုလို့ရှိရင်တော့ရွေးချယ်စရာတွေအများကြီးပါအဲ့ဒီအထက်ပိုင်းဖုန်းတွေနဲ့ပတ်သက်ပြီးတော့လည်းကျွန်တော်super duper flagship တွေကိုဘယ်ဖုန်းရွေးချယ်ရမလဲဆိုတဲ့ဥစ္စာလေးကိုလည်းကျွန်တော် comparison video လေးလုပ်ပြီးတော့ recommend ပေးလို့ရမယ့်ဖုန်းလေးတွေလည်းကျွန်တော်တစ်ချက်ပြန်ကြည့်ပြီးတော့အားလုံးကို video လေးတစ်ခုနဲ့ထပ်လုပ်ပေးပါဦးမယ်ဒီနေ့ video လေးကိုကြည့်ပြီးတော့ကြိုင်းနေတတ်မယ်လို့မျှော်လင့်ပါတယ်လူချင်းမင်းတို့နေဖုန်းဝင်မဲ့နေရာမှာသုံးပြချက်တစ်စုံတရာမချရသေးရင်ကျွန်တော်ရဲ့ video လေးကိုကြည့်ပြီးတော့သုံးပြချက်တစ်စုံတရာချပြီးတော့အဆင်ပြေသွားဖို့မျှော်လင့်ပါတယ်ကျွန်တော်ကတော့ user review က founder ထုတ်ခေါင်းဝင်ဖြစ်ပါတယ်နောက်ထပ် video မှာပြန်လည်ဆုံးလေ့ကြပါမယ်တဒါ